တကယ်ကိုဟိုဝါဖြစ်ပြီးတော့မှဟိုမိဖွဲဖွဲ့စည်းတစ်ခုဖြစ်လုတ်ပေးနေသူလားလျင်ဒီနေ့တော်လန်ကြီးခီးကအဲ့လောက်ထိအလောက်ထိပေါက်တယ်လို့ကိုကပြောရမှာပေါ့နော်ကျွန်တော်ကနေပြီးတော့ရောင်ပြခံသစ်ဆိုမနေပြီးတော့သူကအကြခံမှာတော့မဟုတ်ဘူးနေပြီးတော့မှအခုလက်ရှိအန်းကိုလုတ်သူလုတ်ထားလိမ့်မယ်လို့ယူဆတယ်ပေါ့ဘာလဲဆိုလို့ရှိရင်ကျွန်တော်စစ်တွေမှာအဲဒါကစားမှုရဲ့ကစားတာမှုရဲ့တိုင်းမှုရဲ့ကွက်ခဲ့တယ်အန်းကိုလွတ်ထားတယ်လူတိုင်းမှုလောက်နဲ့လွတ်ထားတယ်ပေါ့နော်ဟုတ်အားလုံးမင်္ဂလာပါဗျာဒါကျွန်တော်ဒီနေ့စီစဉ်ရတော့ကျွန်တော်ဘွားဘော်ညီလေးဒီဘယ်လိုပြောရမလဲတီးကြစီစဉ်လို့ပြောရမလားထူးထူးခြားခြားလို့ပြောရမလားပေါ့ဟိုဒီဘုရုပ်ထုံးမြနိုင်ပေါ့ဟုတ်ကဲ့အေးစူးစီးချုပ်ဖြစ်တဲ့ဘုရုပ်ထုံးမြနိုင်နဲ့ဒါ VOE နဲ့တွေ့ဆုံမင်းမြန်ငန်းလေးဒါညီလေးနားထောင်ပြီးဖြစ်မှာပါဟုတ်ကဲ့နားမဖြစ်မှာတော့ तू ပြောသွားတဲ့ဟာလေး तू စစ်ကောင်စီနဲ့ तू နဲ့ရဲ့အခြေအနေလေးတွေသူတို့ဒီ AA ကဆက်ပြီးတော့မှဘယ်လိုတွေဆက်ပြီးတော့လုံးမယ်ဆိုတော့အကြောင်းအလေးပြောသွားတဲ့ပတ်သက်ပြီးတော့ညီလေးနည်းနည်းညီလေးအမြင်လေးပေါ့ဟုတ်ကဲ့ကျွန်တော်အမြင်ပြောရမယ်ဆိုလို့ရှင်တော့ဒါအဲဘုဂျိုထွန်းမြင့်နိုင်ရဲ့ပုံစံပေါ့နော်ဘုဂျိုထွန်းမြင့်ကိုကျွန်တော်စောစောခဏကနည်းနည်းသဘောကျခဲ့လို့လာတော့မှသူပုံစံလေးနည်းနည်း format လေးနည်းနည်းသွားနေလို့ထင်တာပေါ့နော်အဲပြီးရင်နောက်တစ်ခုကဘာဖြစ်လဲဆိုတော့အဲသူဒီဒါပြည်သူလူထုရဲ့ထောက်ခံအားပေးမှုကိုသူကအဲလက်ရှိလည်းရလည်းရရှိထားတယ်ဆက်ပြီးရရှိဖို့လည်းညွှန်လင်းနေပါတော့အဲဒီသဘောလို့ဒါကျွန်တော်ထင်ပါတယ်ပြီးတော့နောက်တစ်ခုဒီအဲသူ့ရဲ့ဒါပြောပုံစုပုံနဲ့ရခိုင်တန်ဝဲဝဲပေါ့နော်အဲကျွန်တော်ဒါဘုံမှုကကျွန်တော်ဒါကြားခဲ့ဘူးတာပဲဒီတန်နေပေါ့နော်နည်းနည်းတတိကြီးရှိပြီးတော့လောက်ဧကန်ရှိတဲ့လူတွေမှာပဲဒီလိုပုံစံမျိုးလေးနည်းနည်းတွေ့ရလည်းရှိပါတယ်အဲပြီးတော့နောက်တစ်ခုပေါ့နော်ဟိုအဲသူဒီအလားစည်ရင်းနေနဲ့ဘာလုပ်မယ်ပေါ့နော်နိုင်ငံရေးနေနဲ့ဘာလုပ်မယ်ဆိုလို့ပြောတဲ့အနေအထားမျိုးမှာဒီဒါပြတ်သားရလို့ဒါကျွန်တော်မြင်ပါတယ်တဘောလဲကြာတာပေါ့နော်ပြီးတော့နောက်တစ်ခုဒီဘာဖြစ်လဲဆိုရှင်ကျွန်တော်အဲဒါအာကူအာရာပြုရမယ်အထင်းမှာလဲဒါနည်းနည်းပါတယ်လို့လဲဒါယူဆမိပါတယ်အဲ့ဒီအထင်းမှာညီလေးက तू ကပြောသွားတဲ့အထင်းမှာပေါ့နော်အဲဒီဟောပေါ့ तू ကစစ်ကောင်စီနဲ့ဒီတရုတ်နယ်စပ်မှာဆွေးနွေးတဲ့အချိန်မှာပေါ့နော်ဆွေးနွေးတဲ့အချိန်မှာဒီသူတို့ပြောခဲ့တဲ့စကားပေါ့ပြောရတဲ့ကြောင်ဘုရုံထွန်းမြတ်နိုင်ပြန်ပြောပြရတယ်ပေါ့။ तू ကဒီအရဖက်ပြစ်မှတ်တွေကိုဟုတ်မပြစ်ဖို့ဟုတ်ကဲ့။နော်အရဖက်ပြစ်မှတ်တွေကိုမပြစ်ဖို့ဆိုပြီးတော့မှအဲ तू ကတောင်းဆိုတယ်ပြောပြရတယ်။ပြောတဲ့ချိန်မှာစစ်ကောင်စီကဘာပြောလဲဆိုတော့သူတို့ဒီ AA ကဆေးရုံတစ်ခုကိုဟုတ်ကဲ့ဆေးရုံတစ်ခုကို तू ကလေရင်နဲ့ဘုံကျက်လိုက်တာရှိတယ်။ရှိတယ်ရှိတယ်ဒီကင်းထဲမှာပဲရှိတယ်။အဲမဟုတ်ကင်းထဲမှာဝင်ရခိုင်မှာရခိုင်ဘက်မှာဟုတ်ရခိုင်မှာဟိုအဲမှာဒူတန်းရင်မှုတယောက်လေးဘုံမှုဇော်လင်းထွန်းဆိုတဲ့တယောက်တော်မဲ तू ကဟိုကလှုပ်ပြီးတော့ไอ้ซี้ยงนอกขันทาอยู่เลยเปี่ยวจ้ายูนิฟอร์มเนี่ยดูเอดีซี้ยงมาเราหัวนี่ลูนาริติซี้ยงตက်เนี่ยเฉยบาญาซุบิ๊ดมาโอเคเปียวว่าได้ชื่อเลยเปียวว่าได้ชื่อไอ้เฉยมาบูโจทุ่มแม่นายตัวก็เปียวเลยดีโลမျိုးปอเนาะเราซี้ยงนี่โปิ๊กเข่เดหายเนี่ยปัดเสร็จภิ๊ดสึกกองซีอ่ะดาริโอเซ็ดไม่ลุบพุซุบิ๊ดมาตัวอ่ะต้องสู่ได้เฉยมาสึกกองซีอ่ะบาเปลี่ยนเปียวเลยสรญีเลยอ่ะดาตลอดไม้ใหญ่เนี่ยสกาปอเนาะโอเคไอ้ซี้ยงมาเนี่ยดีเอตะพွဲဝင်นี่စေယုံတယောက်ကူတာနေတယ်လို့ကျွန်တော်ကသတင်းတိကျရလို့ပြစ်တာပြစ်တာပေါ်ဆိုတော့အဲ့ဒီလိုစစ်ကောင်စီကအဲ့လိုပြောတဲ့အချိန်မှာကိုကအဲ့ဟာကိုနားထောင်နေနေကိုချက်ချင်းတွေးဝင်တယ်ဘာလဲဆိုတော့အဲ့ဒါဆိုလို့ရှိရင်မားတို့တွေကစစ်ကောင်စီရဲ့စစ်စေးယုံတွေကိုငေါလဲဒရုန်းနဲ့ဘုံကျဲတင်ပြီးမှန်ပါတယ်ဟုတ်လားလူသားချင်းမဆန္ဒတာမဟုတ်တော့ဘူးနော်ဘာသူတို့ကစားပြီးမှဒီဒဏ်ရာရတဲ့လူတွေဆိုအဓိကအညီလေးဟိုစစ်တိုက်တာကွာကြာစစ်တိုက်တာဟိုလုံနိုင်ကင်နိုင်တဲ့လူအချင်းချင်းပဲတိုက်ကြခိုက်ကြတော့တိုက်ကြခိုက်ကြမှာလေမိဒဏ်ရရလို့မှဆေးရုံပေါ်မှာတက်နေပါရဲဆေးရုံတက်နေပါရဲဆိုတော့လူတယောက်ကိုပြင်မှတ်ထားတင်လားမထားတင်လားစစ်ကောင်စီရဲ့ရုံမှမှုကအဲ့ဒီမှာသွားပြီးတော့ပေါ်လွင်နေပေါ့နော်ကျန်းကုန်သွားပြီပေါ့အင်းအင်းပေါ်လွင်နေခါကြတော့ငါတို့တွေရောဘာမှ तू စစ်ကောင်စီကောင်နေဒဏ်ရရလို့ဆေးရုံတက်တယ်တွေဘာဒီလာမပြောနေတော့စစ်ဆေးရုံနေရှိတဲ့နေရာကိုအဲလှုပ်တင်ပြီပေါ့နော်အဲလို့တင်ပြီအဲ့တော့ဒီလိုမျိုးတွေပေါ့နော်ဒီပြီးရင်ဒီ2008အဖွဲ့အစည်းပုံအခြေခံဥပဒေကြီးကိုကင်ပြီးတော့မှအဲဟိုကင်နေဆိုတော့ကလက်ထဲမှာကင်ရတော့မဟုတ်ဘူးအဲ့ဒီ format ကြီးကိုကင်ဆွဲပြီးတော့မှဒီဆွေးနွေးပွဲမှာတော့ပြောလာတာဖြစ်တဲ့အတွက်ဗိုလ်ချုပ်ထွန်းမြတ်နိုင်ကဒီဆွေးနွေးပွဲကဘလို့မှရလက်ကောင်ထွက်လာမှာမဟုတ်ဘူးထွက်လာမယ်ဆွေးနွေးပွဲမဟုတ်ဘူးလို့ကျွန်တော်ယူဆတဲ့အတွက်ဒီဆွေးနွေးပွဲကိုကျွန်တော်ဆက်ပြီးတော့မှမဆွေးနွေးတော့တာဆိုတဲ့ဟာလေသူအဲ့ဒီမှာအတီးလင်းပြောရတယ်ပေါ့နော်ပြောပါပြီးွားရင်ဒီဘူဒီတောင်တနေလုံး
ဘူတီတော်နယ်မြေတစ်ခုလုံးကိုစေကောင်းစီကင်းစင်နယ်မြေဖြစ်အောင်တို့တိစောက်ထားနိုင်ပြီဆိုတဲ့အကြောင်းပေါ့နော်ပြီးလို့ရှိရင်ဆက်ပြီးတော့မှရခိုင်ပြည်တစ်ပြည်လုံးကိုလုံးဝဒီစကားစားတပ်ဖွဲ့ဝင်တယောက်မှမကြံအောင်အထိတိုက်ထုတ်သွားမယ်ဆိုတော့သူရဲ့စီးရည်ကြီးမှန်းချက်ကိုလည်းပွင့်ပွင့်ပွင့်လင်းမြင်သာသွားသူပြောဝါတာဖြစ်တဲ့အတွက်သူကတဆင်းပြီးတဆင်းသွားမယ်လို့ပြောတယ်သူကဒီမေးတာကတော့ဒီကိုသားညုံဦးပေါ့ဟုတ်တယ်ဗီဒီယိုရကိုသားညုံဦးမေးတာကသူကဆက်ပြီးတော့ဘာကြီးလုံးမလဲလို့မေးတာဆိုပေမဲ့ဟိုစစ်တက်ရမယ်သဘောကြတော့ညီလေးအတိအကျတော့ပြောလို့မရဘူးအတိအကျပြောလို့မရတဲ့အတွက်ဟိုကတော့အချမ်းမင်းလေးတော့ပြောပြသွားတယ်သူကတဆင်းပြီးတဆင်းအေးစေးလေးလှုပ်သွားပြီးတော့မှဒီသူတို့ထားထားတဲ့ညီမညက်ကတော့သူတို့ရခိုင်ပြည်ထဲမှာအဲဒီအာနာရှင်ရဲ့တပ်ဖွဲ့ဝင်တွေပေါ့နော်အာနာရှင်ရဲ့တပ်ဖွဲ့ဝင်တွေတယောက်မှမရှိအောင်ဖြစ်အဲသူလှုပ်သွားမယ်ဆိုတဲ့ဟာလေးဒါတော်တော်ကောင်းတယ်ပေါ့နော်တော်တော်ကောင်းတဲ့ဆွေးနွေးချက်လေးတွတ်တွေ့ရတယ်ပြီးလို့ရှိရင်နောက်တယောက်ပေါ့နောက်တယောက်ကဒီကရင်ဘက်ကပေါ့နော်အကရင်ဘက်ကပရိုဆော်တော်နီပေါ့ဟုတ်ပရိုဆော်တော်နီနဲ့လည်း VOE ကအဲတွေ့ဆုံမေးမြန်းထားတဲ့ဟာလေးအဲအဲ့ဒါလေးလည်းကောင်းတယ်ကောင်းတယ်ဆိုတော့အဲ့ဒီမှာတွားပြီးတော့အနှစ်ချုပ်လေးကဘာတွားတွေ့ရလဲဆိုတော့အဲသူတို့ကလက်ရှိပြည်သူကညီလေးကအိညာအော်နေတာက BGF ပေါ့နော်ဟုတ်ကဲ့ BGF ကိုအိညာအော်နေတာပေါ့အဲဟိုဟာဖြစ်တယ်ဒီလိုဖြစ်တယ်ဒီလိုဖြစ်တယ်ပေါ့အဲဒါပေမဲ့သူတို့ချင်းလူကြီးပိုင်းမှာအဲဘလိုလေးဘလိုသဘောတူညီမှုလေးယူထားတယ်ဆိုတဲ့ဟာကဒါကိုပြောတဲ့စကားမဟုတ်ဘူးနော်မှန်ပါတော့ဖရိုဆော်တော်နီ public ချပြထားတဲ့စကားချပြထားတဲ့စကားအဲ့တော့ကိုတို့ကအရင်တော့ကကြတော့ public ကျွန်တော်တို့ public ချပြဖို့ခက်တယ် ਨੇ ကိုတို့ဒီစကားဝိုင်းနေမှာပြောထားခဲ့တာပေါ့နော်ပြောထားခဲ့တော့ပရိုဆော်တော်ဒီပြောသွားတာလေးတယ်တားကောင်းတယ်အဲ तू ကအဲ BG ကဘယ်မှမပါဘူးဟုတ်ကဲ့ဘယ်မှမပါဘူးတွတ်သူနေမယ်ချင်းဒီကကတော့ကရင်တိုင်းသားလက်နက်ကိုင်အချင်းချင်းပြောင်းမလဲဘူးဆိုတော့ရွယ်ချက်ပေါ့နော်ရွယ်ချက်ပြီးလို့ရှိရင်သူတို့ဒေတာမှာရှိတဲ့ဒီလူမျိုးတွေဒေတာကအဲဒေတာကပြည်သူတွေဒုက္ခဖြစ်မဲ့အရေးကိုသူတို့ဝိုင်းပြီးတော့မှဟိုဝိုင်းပြီးတော့မလုံးကြောက်ဘူးပေါ့နော်မလုံးကြောက်ဖြစ်တဲ့အတွက် तू ကစစ်ကောင်းကြီးဘက်ကလည်းမပါဘူးတော်လှန်ရေးဘက်ကလည်းမပါဘူးဒါအဲ့ဒီရလက်ကဟိုအစိုးရအကောင်းလို့ပြောရမှာပဲဟုတ်ကဲ့အဲ့တော့မှအပြေးဝါးကြီးမရတော့မှကိုတဝက်လောက်ကတော့ကိုရသွားပြီ50 50ပဲအဲ50 50ဖြစ်နေကြတယ်ကဘာပဲဖြစ်ဖြစ်ကိုရီးယားသူတို့နဲ့ပတ်သက်လို့ရှိရင်သူတို့အတွက်လည်းကိုရီးဟိုအချိန်ပေးစရာမလိုတော့ဘူးသူတို့အတွက်အင်အားကြီးလည်းကုန်ခံရမလို့တော့ဘူးသူတို့တွေလက်နက်တွေခင်းရမ်းနေလည်းအကုန်ခံရမလို့တော့ပဲနဲ့သူနဲ့ကိုနဲ့ဒီလိုမျိုးလေးအေးဆေးသွားပြီးတော့မှဒါခရင်ကြီးကိုခရင်ပြည်နယ်ကိုလွတ်မြောက်လုပ်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒါသူတို့ကတော့လှုပ်ရှားရှိတဲ့အပိုင်းကိုတော့ဆက်လုပ်သွားမှာဆိုပြီးတော့မှပြောတယ်အဲ့ဒီအပြင်ကိုဒီရက်ပိုင်းလေးမှာပဲပြီးခဲ့တဲ့ရက်နှစ်ရက်မှာပဲတို့ Facebook ဆယ်လီမာကြီးတယောက်ကပေါ့သူကဒီတင်ငန်းကြီးနောင်ကို BGS တွေပြန်ပြီးတော့မှဝင်လိုက်ပြီပေါ့ပြန်ပြီးတော့နေရာယူလိုက်ပြီဆိုပြီးတော့မှလည်းပြောတယ်ပြောတဲ့အခါကျတော့ဒါကိုရီးယားတော့ line ပေါ်မှာပြောတဲ့ဇာတ်ကားနဲ့တော့ကိုရီးယားဘရုံးမှမယုံခဲ့ဘူးမယုံတဲ့အခါကျတော့ဘာလုပ်လဲဆိုတော့ကိုလည်းတကယ်မြေပြင်ကအဖွဲတွေကိုလှမ်းပြီးတော့မေးတယ်မေးတဲ့အခါကျတော့မဟုတ်ပါဘူးမဟုတ်ဘူးတင်ငန်းကြီးနောင်ဒီ355 356 359ဒီတင်ငန်းကြီးနောင်ဘျူဟာထဲမှာကဒီဟုတ်ပြောလို့ဟုတ် online တက်ဖွဲတွေပဲအဲရှိနေတော့မယ်ဒီနေရာကြီးနေရာယူထားတာကိုတော်လိုင်းတက်ဖွဲ့လေးပဲပေါ့နော်အဲ့တော့ဟိုကျန်တဲ့အမျိုးအစွန်ဘာညာမှာတော့တော်လိုင်းတက်ဖွဲ့တော့မရှိဘူးအဲကျန်တဲ့မိဖက်ဖွဲ့စည်းပေါ့ဒါမိဖက်ဖွဲ့စည်းလို့ပြောရမှာပေါ့နော်မိဖက်ဖွဲ့စည်းတွေပဲရှိမယ်ဘာဖြစ်လို့ဆိုတော့ तू ကကိုယ်တွေ့လျက်နေလဲမပြစ်ဘူးအဲကိုယ်တွားရေးလိုက်ရေးအတွက်လဲအေးအေးဆေးဆေးမမြင်ညောင်ဆောင်ပေးတယ်ဟိုအရှင်းဆုံးပြောရရင်ကြီးလေးကအဲ့ဒီချိုးကကြတော့ဟောပေါ့နည်းနည်းလွဲမားနေတဲ့ဟာလေးပေါ့နော်လွဲမားနေတဲ့ဟာလေးဒီဖွဲ့ကိုအာဟိုကဖြစ်တယ်ဒီဟာဖြစ်တယ် ਨੇ ပြောကြတာပေါ့တရားအဲ BGF ကိုပေါ့နော်အဲ BGF ကိုအဲ့လိုပြောရတယ်အဲသူတို့သာတကယ်မျက်ကွယ်ပြုမထားဘူးဆိုရင်အညာဒေသတွေမှန်ပါလက်နက်တွေမလုံးဝရောင်းနိုင်နေတာအကြောင်းမရှိဘူးခဲယမ်းတွေရောင်းနိုင်နေတာအကြောင်းမရှိဘူးပေါ့နော်မှန်ပါအဲသူတို့ကုန်ကူးတာလားသူတို့ကုန်ကူးတာလားဆိုမဟုတ်ဘူးအဲသူတို့ကဒီတချို့လမ်းကြောင်းလေးတွေပေါ့နော်ချိုးလမ်းကြောင်းလေးတွေမသိကြအောင်ဆောင်ပေးတာတို့ဟိုဖြစ်ပေးတာတို့ဒါလေးတွေကိုပဲလက်ပေးတာလေးဟိုဒီတိုင်းအဲသူတို့တကယ်ကိုဟိုဟိုဖြစ်ပြီးတော့မှဟိုမိဖွဲအဖွဲစီးတစ်ခုဖြစ်လုတ်ပေးနေသို့လားလျင်ဒီနေ့တော်လန်ကြီးခီးကအဲ့လောက်ထိအလောက်ထိပေါက်တယ်လို့ကိုကပြောရမှာပေါ့နော်အဲနောက်တစ်ချက်ကကြတော့ဒီကိုကြီးပဲပြောနေပေါ့မှာမလားရနောက်တစ်ချက်ကကြတော့ဟိုပါဘောဂရင်းနီ
အကရင်ဒီမှာဆိုလို့ရှိရင်လည်းဒါဒီသတင်းတော့ကိုဒါဟိုအရင်တုန်းကဒီစကားစားတက်ဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ BGF ပေါ့နော် BGF ကရား BGF ပေါ့အကရင်ဒီ BGF ပေါ့ဒါဟို1005တက်မှုပေါ့ဘုံမှုစီမိုးနဲ့ဆိုတာဒါကိုနဲ့တော့လည်းငငယ်တော့ရင်းနှီးတယ်ဟုတ်ကဲ့ကိုငါတက်မ55 G3 တော့အဲ့ဒီရွာသိမ်းမှာပဲ၄နှစ်နေခဲ့တာဟုတ်ဟုတ်ကဲ့ဘုံမှုစီမိုးနဲ့တော့ရင်းနှီးတယ်ဘုံမှုစီမိုးနဲ့ဆိုလို့ရှိရင်ဒါဒီ VOE တရင်တော့ကိုတကယ်ဒီ Greeny Bee နယ်တဲ့ကိုလှည့်ပတ်ပြီးတော့မှအဲသူတို့တိမ့်ပိုက်ထားတဲ့နေမြေတွေအဲသူတို့ရှေ့ဆက်ပြီးတော့လုံးမဲ့အလုပ်ရဲ့ဟွာပေါ့လုပ်ငန်းရှင်တော့အကုန်လုံးတော့မဟုတ်ဘူးပေါ့နော်အဲ public ထုတ်မှဖြစ်တဲ့အတွက်သူတချို့အရေးအမွေတွေပြောသွားတာတွေရှိတယ်သူတို့လိုချင်တဲ့ညီမှန်းချက်တွေကိုပြောပြသွားတာတွေရှိတယ်ပေါ့ဒါလေတော်တော်ကောင်းတယ်တော်ကောင်းတယ်ဆိုတော့သူအဲ့မှာသူတို့ဆက်လီပေါ်တက်ခါနီးမှာအဲ့တို့မောင်းမဲ့စခန်းကဘယ်ဥမောင်းမှလဲဆိုတော့ 0.283 လုံးဟုတ်ကဲ့283လုံးနောက်မောင်းမှဆိုပြီးတော့ဆက်လေတမောက်ပြောလိုက်တဲ့အချိန်မှာအဲ့အဲ 283 လုံးဆိုလို့ရှိရင်ဒါစစ်ကောင်စီရဲ့အခိုင်မာခြေကုတ်အခိုင်မာခြေကုတ်စခန်းကြီးပေါ့နော်အခိုင်မာခြေကုတ်စခန်းပြီးရင်ဒီဘက်ဆိုလို့ရှိရင်ဖားဆောင်တို့ဘာတို့ဆိုလို့ရှိရင်လည်းဒါ134135တို့ဆိုလို့ရှိရင်လည်းဒါတို့ဟိုဖြစ်နေတဲ့နေရာမျိုးတွေစပြီးတော့မှဟိုတိမ့်ပိုက်ဖို့အတွက်ဟိုလုံနေပြီပေါ့နော်အဲ့ဒါပြီးသွားရင်တော့သူကဒီဘက်မှာဗာကြံလဲဆိုတော့အဲဘောလခဲဟုတ်ဘောလခဲကြံမယ်ပေါ့နော်ဟုတ်ကဲ့ဘောလခဲကြံမယ်ဟုတ်ဘောလခဲကြံမယ်ပြီးရင်တတက14ပေါ့ဟုတ်အဲတတက14ကတော့ရင်ဆိုင်စဲဖြစ်မယ်နေလူတွေတတက14ကြံမယ်ဟုတ်အဲပြီးဒါအဲ့ဒါပြီးသွားရင်တော့ तू ကလွယ်ကော်မျိုးကြီးတစ်မျိုးပဲရှိတော့တယ်ပေါ့ရှိတော့တယ်လွယ်ကော်မျိုးဒီပြီးသွားပြီဆိုလို့ရှိရင်တော့ဒီဒါကစားမှုပေါ့ဒါကစားလွယ်ကော်ပါရလိုက်မယ်ဆိုလို့ရှိရင်တော့ဒါကစားမှုပါရမယ်အဲ့ဒါဆိုလို့ရှိရင်တော့ဒါဟိုဒါကစားဆိုတဲ့တိုင်းသေးသားလေးပေါ့တိုင်းသေးသားလေးဖြစ်တဲ့အတွက်ဒီဒါကစားလွယ်ကော်ပါရလိုက်မယ်ဆိုလို့ရှိရင်တော့ဒါတော်တော်ကြီးကိုကရင်နီကလည်းလုံးဝနီးပါအဲလွမြောက်နေမြေဖြစ်တယ်ဒီဘက်ကဖေကုံတို့မိုးပြဲတို့ပါလို့ဆိုတာပြီးသွားပြီပေါ့နော်ပြီးသွားတဲ့ပုံစံမျိုးအထီကိုကိုရောက်နေပြီဆိုတော့ဒါကြီးကြီးမားမားဆိုလွယ်ကော်တဲ့နေရာပဲကျန်တော့တယ်လို့ပြောရတယ်မှာပေါ့နော်ဟုတ်ကဲ့ဒါကြီးလေးနေကတော့ကျန်တဲ့အခုကိုပြောသွားတဲ့နေပတ်သက်ပြီးတော့မှာတုံသက်ဆရာရှိရလေးတွေတုံသက်ပေးရောအော်ဒီပဲညိမ့်နေနေရောကင်းဒီမှာဟုတ်ကင်းဒီမှာဆိုလို့ရှင်တော့ဒါကျွန်တော်တို့ဖားဆောင်ပါဖားဆောင်ပြီးကျွန်တော်ခဲမရှူအဲဒီဘက်ကျွန်တော်ဘောလခဲပေါ့နော်ဒါလေးပဲကြံတာပေါ့ဘောလခဲမှာဆိုလို့ရှင်ကျွန်တော်တို့ထားပါတော့ဒီဖားဆောင်ကဘာလဲတွားပြီးဆက်လဲဆိုလို့ရှင်ကျွန်တော်တို့ဒါဟိုဟိုဟာပေါ့အဲကျွန်တော်တို့ဘီရင်ကရနေစက်ဟုတ်ကင်းကရနေစက်လဲဖြစ်တယ် तू ကဖြေဟိုခဲရင်းစက်လမ်းလားဒါပြည်နယ်ချင်းစက်လမ်းပြောရမလားမသိဘူးဖာဘုံနဲ့တစ်ဆက်သေးပေါ့နော်ဖာဘုံကတော့ဒါလမ်းတော့ကျွန်တော်တို့ကရိယာလမ်းတော့ခင်းမရပေါ့နော်ခင်းမရပဲမြေသားလမ်းဒီကြောက်ချောလမ်းတော့သူရှိတယ်အဲ့တော့ဖာဘုံမှာလည်းဒီဘက်ကအဖွဲတွေကအဲတက်ပြီးတော့ထိုင်ထားပြီးသွားပြီအဲသူတို့လည်းဒါဖာဆောင်ကနေအောက်ကိုဆင်းလာနိုင်ပြီဆိုလို့ရှိရင်ဒါတော်တော်များများအဆင်ပြေသွားမယ်ဒါပြီးကျွန်တော်တို့အနောက်ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဟောပေါ့ဘောဂလိတန်တော်ကြီးဆိုလို့ရှိရင်အဲတန်တော်ကြီးလည်းဒါမြင်းတော်တက်မျိုးလည်းဒါချင်းချောင်းမှုတစ်ခုတော့ဖြစ်မှာပဲတန်တော်ကြီးပြီးလို့ရှိရင်တော့ဒါကျွန်တော်အိုက်ကြလို့ရှိရင်တော့ကျွန်တော်ထင်တယ်အဲကျွန်တော်တို့ဒီဘက်မှာရှိတဲ့တွန်လိုင်းအင်အားစုနဲ့ကင်းဒီအင်အားစုနဲ့အဲကိုရချင်းချိတ်ပြီးဆက်ဆက်မိပြီပေါ့နော်ဆက်ဆက်မိဆိုတာဒါနည်းမျိုးပြောချင်တာပါအဲ့လိုပြောချိတ်ဆက်မိပြီးတော့ပို့ပြီးတော့အလုံးရင်းများကောင်းလာနိုင်မလားပေါ့နော်အဲဒါမျိုးလေဒါမြင်ပါတယ်ကင်းဒီနဲ့ပတ်သက်ပြီးပေါ့အဲပြီးရင်ကျွန်တော်တို့အဲဘုံပြောင်းရတဲ့မှာကျွန်တော်တို့ကင်းရင်ပေါ့နော်ကင်းရင်ဘိုင်းမှာဒါ BGS နဲ့ပတ်သက်ပြီးပြောတဲ့အခြေအနေမျိုးမှာတို့ဒီအဲသူ့ဘက်လည်းမပေါ့ကိုယ့်ဘက်လည်းမပေါ့50-50ဆိုကနေဒါမျှတမှုလို့ဒါကျွန်တော်ပြောချင်တာပေါ့နော်မျှတမှုအဲ့တော့စကားစားအတက်ကလာပရက်ရှာတစ်ခုပေးလာတယ်ဖိအားတစ်ခုပေးလာတယ်ဆိုလို့ရှိရင်ဒါမျိုးတွေကသူအရင်တော့ဆိုလို့ရှိရင်ဒါပုံမလင်းလင်းမလုပ်ခဲ့ရသေးဘူးပေါ့နော်အနောက်ကျမှစကားစားရဲ့အုပ်ချုပ်မှုကလည်းသူထွက်လိုက်တယ်ထွက်ပြီးတော့စကားစားလာလာသူလှုပ်ပေးတင်တာလှုပ်ပေးတယ်အဲကျွန်တော်တို့ဒီဘက်ပိုင်းမှာလည်းလှုပ်ပေးတင်တာကြီးလှုပ်ပေးနေရလည်းရှိတယ်ပေါ့နော်အရင်ကျွန်တော်တို့ဒါမပြောသင့်လို့မပြောသင့်လို့ဆိုရင်မပြောခဲ့တဲ့အတိုင်းဓာတ်တွေကဒါအခုမှပုံမလင်းလင်းချပြောရတာပေါ့နော်ဟုတ်တယ်အဲ့တော့မြားရီမျိုးကြီးဒါဖြစ်စဉ်တော့ကလည်းဒါဗိုလ်မှုတို့ဒါပြောပြတယ်ရှင်းပြတယ်ပြည်သူတွေဒါကျိုးဖောက်ဆုပ်တွေဝင်သွားမှာဆိုတော့ဒါရှင်းပြရတယ်ဒါတွေ့ခဲ့ရတယ်ပေါ့အဲ့ဒီအပိုင်းကတော့ဒါတာတူညီမြမှုနီးပါပေါ့နော်50-50ဆိုတော့ဒါဟိုဘက်50ဒီဘက်50ဒါညီမြရလို့ဒါကျွန်တော်ဟိုယူဆပါတယ်ပေါ့အဲရခိုင်နဲ့ပတ်သက်ပြီးတော့အာပြန်ပြီးတော့ပြောရမယ်ဆိုလို့ရှင်တော့အဲကျွန်တော်တို့ဘောပေါ့နော်အဲနေပြည်တော်တို့မကွေးတို့အဲပြီးရင်ကျွန်တော်တို့ ARV တိုင်းပေါ့နော်လောစဲဟော့နေရတော့ဒါကျွန်တော်တို့ ARV တိုင်းပေါ့အတန်ွယ်တန်ွယ်ပြီးရင်ခွာရောက်တော့မယ်ခွာပြီးလို့ရှိရင်အတိုင်းချောင်းပဲဆင်းတော့မယ်လို့ဒီပုံစံမျိုးပြီးပေါ့တကယ်ကျတော့ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့စေဗျူဟာပေါ့နော်စေဗျူဟာဟိုဘယ်လိုဖြစ်နိုင်မလဲသူနည်းနည်းတွေးကြည့်တာပေါ့နော်မှန်းတာတော့မဟုတ်တွေးကြည့်ရင်ကျွန်တ
ချက်ချင်းပဲအဲ့မှာမကွေးရနေပြီးနေပြီးတော့ပဲဝင်ဆောင်လာတောင်ညိုလဲနေပြီးတော့လေနီးတာပေါ့အဲ့လိုလေဖြစ်ကောင်းဖြစ်နိုင်တာပေါ့နော်ဒါပေမဲ့နေပြီးတော့အဓိကကြတဲ့နေရာမဟုတ်ဘူးဆိုတာတို့လည်းတွက်ဆမိမယ်လို့ထင်ပါတယ်နေပြီးတော့နေထားနေရလဲဒါမာလာအနေနဲ့ကတော့ရှောင်ပြခံစစ်ပဲဒါဖြစ်နိုင်ပါတယ်အဲ့တော့ရခိုင်အနေနဲ့ကတော့ဒါဘုကျုံထွန်းမြနိုင်အနေနဲ့ကတော့ကျွန်တော်တို့အပြည်တော်စုနဲ့ရှင်ပြီးတော့သူပြောသွားဆိုသွားတဲ့ဇကားတွေကိုထောက်ယူခြင်းအပြင်ပြီးရင်သူ့ရဲ့လုပ်ရည်ကိုင်ရည်အဲပြီးရင်စိတ်နဲ့စိတ်ထားကိုကြည့်ခြင်းအပြင်တော့ဒါကျွန်တော်တို့တော်လိုင်းကိုအများကြီးအထောက်အပံ့ပြုလိမ့်မယ်လို့ဒါအဲ့လိုလေယူဆပါတယ်အဲပြီးတော့ယုံလဲယုံကြည်မိပါတယ်ပေါ့နော်အဲ့လောက်တော့ပြောခြင်းမှာတော့အဲနေပြီးတော့သောရံပြောညီလေးပြောတယ်နေပြီးတော့ကရောင်ပြခံစေပဲဖြစ်နိုင်မယ်ဆိုလို့ရှိရင်ဒါတကယ်လို့အလုံးရင်းနဲ့ပေါ့တော်လိုင်းအင်းကသူကအလုံးရင်းနဲ့နေပြီးတော့ကိုအချင်းချောက်ပြီဆိုတဲ့အချိန်ကြလို့ရှိရင်အဲဒါရန်ကုန်တို့မှမန္တလေးပေါ့နော်တနည်းအားမာမင်းတနည်းအားမင်းဒီမာလာခိုနိုင်မလားပေါ့ဟုတ်ကျွန်တော်လူနေတိတ်တိတဲ့ရန်ကုန်မှာပို့ပြီးတော့မှဟုတ်ပို့ခိုနိုင်မယ်လို့တော့ဟုတ်ကဲ့ယူဆလို့ရလားယူဆလို့ရပါတယ်ဘာလို့ယူဆလို့ရလဲဆိုတော့ဒါလူနေလဲထူတတ်တယ်ပြန်တော့တခုကဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ဒီဘက်အတိုင်းဝိုင်းကဒီမိုကရေစီအတိုင်းဝိုင်းပေါ့နော်ပြည်သူလူကိုထိမယ်မင်းတို့ညှိမလားဆိုတော့ဒါကျွန်တော်ညှိရမှာအဲ့တော့အနည်းဆုံးတော့ဘာဖြစ်လဲဆိုလို့ရှိရင်ဒါဟိုဒီလမ်းကြောင်းပေါ့သွားကြမှာပဲပေါ့နော်အဲ့တော့သူဒီလိုညံသုံးမယ်လို့လေဒါအဲ့လိုလေထင်မိပါတယ်ပြီးတော့နောက်တစ်ခုကဘာဖြစ်လဲဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ကနေပြီးတော့ရောင်ပြခံစစ်ဆိုမယ်နေပြီးတော့သူကအကြခံမှာတော့မဟုတ်ဘူးနေပြီးတော့မှအခုလက်ရှိအန်းကိုလုတ်လို့လှုပ်ထားလိမ့်မယ်လို့ယူဆတယ်ပေါ့ဘာလဲဆိုလို့ရှိရင်ကျွန်တော်စစ်တွေမှာအဲဒါကစားမှုရယ်ကစားတာမှုရယ်တိုင်းမှုရယ်ကွက်ခဲ့တယ်။အဲကိုလွတ်ထားတယ်။လူတိုင်းမှုလောက်နဲ့လွတ်ထားတယ်ပေါ့နော်။လွတ်ထားပြီးတော့အန်းကြပြီဆိုလို့ရှိရင်တော့ဒါနိုင်ငံရေးကတိတ်ခါကြတယ်။ဒါပေမဲ့အန်းကလည်းအကြလို့မကြလို့လေးဖြစ်အောင်ခဏလေးတင်းထားတယ်။အဲစစ်တွေမှာလည်းအကုန်လုံးကပြောင်းပြီးကွက်ခဲနေတယ်။ဒီပုံစံမျိုးလေးပဲနေပြီးတော့လုပ်လိမ့်မယ်လို့ယူဆတယ်။နေပြီးတော့မှလည်းကြလို့မကြလို့လေးလားတရားအောင်နဲ့ထားခဲ့ပြီးတော့ရန်ကုန်ပသိမ်တော့ကနေပြီးတော့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့73လို့ဘာလို့ရဲ့ဒီအရင်မြစ်တွေဝင်ပေါက်ထပ်ပေါက်တွေနေရာတွေဆိုတော့အဲပြီးရင်သူ့ရဲ့အတင်ကားတွေတန်ကြက်ကကားတွေဘာညာတွေနဲ့သူတုံးမှုဆွဲဖို့လုပ်ဖို့ကင်ဖို့အတွက်အဓိကစီဝင်ပေါက်ပေါ့နော်အဲအဲ့ဒီပင်လေရေချောင်းဘက်လိုပဲယူဆမိပါတယ်အဲတော့ဒါကျွန်တော်ညီကိုစကားဟိုဘောအဲကျွန်တော်တို့အခုလက်ရှိတင်ဆက်နေတဲ့အဲအကြောင်းအရာလေးမှာကျွန်တော်မိနစ်တွေအရင်များတဲ့အခါကျတော့လေအတချို့တွေကြည့်ရရှုရတာဘောပြည်တွင်းကြည့်ရဖွဲ့ရသူ VPN အနေနဲ့ဖုန်းနဲ့အဆင်မပြေတာတို့ဘာတို့ဖြစ်တဲ့အခါကျတော့မိနစ်အရန်ကြာလို့ရှိရင်အဲသူကအဝိုင်းလဲတာတို့ဘာတို့ဟိုဖြစ်ပြီးတော့မှကြည့်ရတာလေအားမလို့အားမရဖြစ်ရတယ်ပေါ့နော်အားကြောင့်မလို့ကျွန်တော်တို့ညီကိုနှစ်ယောက်ရဲ့သုံးသက်ချက်ကိုဒီလောက်တူတူနဲ့ပဲကျွန်တော်တို့အနေနဲ့ညီကုန်းချုပ်လိုက်မယ်ပေါ့နော်နောက်အစီအစဉ်တွေမှာလည်းကျွန်တော်တို့ပြည်သူအားရှိစေမယ့်အကြောင်းအရာလေးတွေပြီးရင်ဖြစ်လာနိုင်တဲ့စီးရေးအကြောင်းအရာလေးတွေကိုကျွန်တော်ညီကိုတွေဆက်ပြီးတော့သုံးသက်ပေးသွားပါဦးမယ်ဗျဟုတ်အားလုံးပဲကျေးဇူးတင်ပါတယ်